ဟာအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့နောက်ဆုံးသတင်းလေးတွေကျွန်တော်တင်ပြပေးချင်ပါတယ်เนาะအဲ့ဒါကတော့ပါလဲပါဆိုတော့ဒီ NUG ကဒီအမေရိကန်ကိုအပ်ထားတဲ့ဒေါ်လာ 1.1 billion ကိစ္စနဲ့ပတ်သက်ပြီးတော့ကြော်မြင့်မြင့်တို့ဘက်ကဘယ်လိုမျိုးကြည်ကွဲနေလဲဆိုတဲ့သတင်းလေးရဲ့ဒီခစ်တစ်ကနေဘောနောက်ခုနမှတက်လာတဲ့သတင်းလေးကိုကျွန်တော်ပေါင်းမှာတင်ပြချင်တာဖြစ်ပါတယ်เนาะဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ခစ်တစ်ကသတင်းတွေသွားပြီးတော့ relation လို့ကြည့်လောက်เนาะရန်ကုန်တွင်းကရွှေဆိုင်တွေကိုစစ်ကောင်စီကစိုက်ဖွင့်မဖွင့်သူတို့သတ်မှတ်ထားတဲ့ဈေးနဲ့အယောင်းဝယ်လုံမလုံစုံစမ်းထောက်လန်းနေတဲ့အတွက်ရွှေဆိုင်တွေအပိပိတ်သိမ်းရမယ်အခြေအနေစိုက်ရောက်နေပြီလို့မြန်ကုန်မြို့နယ်လာတာမြို့နယ်နဲ့တာမွေမြို့နယ်အတွင်းမှာရှိတဲ့ရွှေဆိုင်ပိုင်ရှင်တချို့ကရန်ကုန်ခေတ်ရွှေဆိုင်အခြေအနေလည်းလိုပဲစစ်ကောင်စီကဇွန်လ3ရက်နေ့ကစပြီးရွှေဆိုင်တွေကိုတပ်ဆိုင်ရာမြို့နယ်ရဲတွေစိုက်ရဖတ်တွေကနေတဆင့်စုံစမ်းထောက်လန်းမှုတွေလုပ်ဆောင်နေပြီရွှေဆိုင်မှာရောင်းချတဲ့ရွှေဈေးတွေရွှေတဲ့ပစ္စည်းတွေကိုအယောင်းဝယ်လုံမလုံနေစဉ်လာရောက်စုံစမ်းစစ်ဆေးနေတဲ့အပြင်နေစဉ်ဆိုင်ဖွင့်ဖို့ကိုပါဖိအားပေးနေပြီရန်ကုန်တိုင်းရွှေသင်းကထုတ်ပြန်တဲ့ရွှေဈေးနဲ့ပဲအယောင်းဝယ်လုပ်ဖို့ဖိအားပေးချိန်ချောက်နေတယ်လို့ဆိုပါတယ်ဒါပြင်စစ်ကောင်စီကသူတို့တပ်တွေအတိုင်းရွှေဆိုင်တွေကမလိုက်နိုင်ရင်ဆိုင်တွေကိုချိတ်ပိတ်မဲလို့ရွှေတွေကိုပါအကုန်သိမ်းပစ်မဲလို့ဆိုပြီးတော့ပါအမျိုးမျိုးချိန်ချောက်လာနေတဲ့အတွက်ရွှေဆိုင်ကိုပိတ်ပစ်ဖို့အတိပါစဉ်းစားနေရပြီဖြစ်တယ်လို့လက်ရှိစစ်ကောင်စီရဲ့လုပ်ရဟာဈေးကွက်စီးပွားရေးမဟုတ်တော့ပဲတနတ်ထောက်စီးပွားရေးဖြစ်နေပြီလို့မြန်ကုန်မြို့နယ်မှာရှိတဲ့ရွှေဆိုင်ပိုင်ရှင်တအုပ်ကပြောထားပါတယ်။အလားတူတမွေမြို့နယ်မှာလည်းစစ်ကောင်စီကရွှေဆိုင်တွေကိုပုံမှန်ဖွင့်လှစ်ဖို့နဲ့စိုင်ပိတ်မယ်ဆိုရင်ဘာကြောင့်ပိတ်ရတာလဲဆိုတာကိုသူတို့ကိုအကြောင်းကြားရမယ်ဆိုပြီးပြောလာတဲ့အပြင်နေ့စဉ်အယောင်းဝယ်စရင်လုပ်ပြီး Viber ကနေသူတို့စီကိုပေးပို့ရမယ်လို့ပါပြောလာရုံနဲ့မကသူတို့သတ်မှတ်ထားတဲ့ဈေးနဲ့ပဲရွှေတွေကိုထုတ်ရောင်းဖို့စစ်ကောင်စီရဲ့မြို့နယ်ရဲတပ်ဖွဲ့ကအတိပေးလာပြန်တယ်လို့ရွှေဆိုင်ပိုင်ရှင်တအုပ်ကပြောထားပါတယ်ခင်ဗျ။ကျေနော်ချေရလို့တစ်ဖက်မှာတော့အဲ့တော့ဒီရွှေဆိုင်တွေကပိတ်ချင်တယ်လည်းပိတ်လို့မရဘူးเนาะပိတ်တယ်ဆိုရင်လည်းဘာကြောင့်ပိတ်လဲဆိုတော့ပြောရအောင်ဆိုတော့တော်တော်လေးကိုအဆင်မပြေပါဘူးเนาะဒါတော့သတင်းပို့ထပ်ပြီးကြည့်လောက်เนาะအကြံဖတ်စကောင်စီကရှမ်းပြည်နယ်မြောက်ပိုင်းလားရှုမြို့မှာရှိတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကို drone အစင်းရေ400နီးပါးနဲ့ drone ပုံအရေးအတွက်ထောင်ချီပေးပို့ထားပြီးစစ်ရေးပြင်ဆင်မှုတွေဇက်တိုက်လုပ်နေတယ်လို့စစ်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်စစ်ကောင်စီကဒေယုနိုင်ငံထုတ်တိုက်ခိုက်ရေး drone တွေကိုအမြောက်အများဝယ်ယူထားပြီးအဲ့ဒီကရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကို drone အစီးရအများဆုံးပို့ဆောင်ခဲ့ပြီးတော့ကဲနော်အဲ့ဒါဆိုတော့အားလုံးလည်းသိလောက်ပါပြီနော်။ဘာကြောင့်တိုက်ပြည်စီးပွားရေးကြရလဲဆိုတော့ဒါမျိုးပေါ့နော်။စစ်ရေးမှာတို့ကပတ်စံအကုန်သုံးနေတာပေါ့နော်။တိုက်ပြည်တုတ်တဲ့ရေးမှာတိုက်ပြည်ရဲ့ငင်းချိုင်းရေးတွေမသုံးဘဲနဲ့ဒီစစ်ရေးမှာသွားပြီးသုံးတဲ့ခါကျတော့ဒီတိုက်ပြည်ရဲ့စီးပွားရေးချက်ချုံကြတာဖြစ်ပါတယ်နော်တကယ်တော့။ရခိုင်ပြည်နယ်ကို drone အစီးရ300နီးပါးပို့ခဲ့ပြီးတဲ့နောက်မှာပဲရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့အရှိမြောက်တိုင်းစစ်ဌာနချုပ်ကို drone အစီးရ400နဲ့drone bomb ဒီအရေးအတွက်ထောင်နဲ့ချီပေးဖို့ထားပြီးစစ်ရေးပြင်ဆင်မှုတွေဇက်တိုက်လုပ်နေတယ်ဆိုပါတယ်။လက်ရှိမှာတော့စစ်ကောင်စီကရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်မှာရှိတယ်။အရှိမြောက်တိုင်းစစ်ဌာနချုပ်မှာစစ်အင်အားတွေအကြီးအကျယ်ဖြစ်တင်းနေတဲ့အပြင်စစ်တပ်လက်အောက်ခံပြည်သူစစ်တွေကိုထောင်နဲ့ချီခေါ်ထားပြီးလက်နက်ကြီးဟာဝီဇာအတွဲလိုက်ဒုံးတွေအပဝဲလက်နက်ခဲရဲ့အမြောက်အများကိုပါဇက်တိုက်ပို့ဆောင်ထားရုံနဲ့မကအခုနောက်ဆုံး drone စီးရင်400နီးပါးနဲ့ drone bomb ထောင်နဲ့ချီပေးဖို့ထားပြီးတော့စစ်ရေးပြင်ဆင်မှုတွေကိုဇက်တိုက်လုပ်နေတယ်လို့စီရတဲ့ရင်ရင်မိကရန်ကုန်ခေတ်တက်ကိုပြောထားပါလိမ့်မယ်။ကဲနော်တိုင်းပြည်စီးပွားရေးကြားလည်းပြောနေလေနော်ဒီရွှေဈေးတွေဘာညာဒေါ်လာဈေးတွေတက်တယ်ဆိုတာလည်းပြောမှာဒီကိစ္စတွေကြောင့်လည်းအများကြီးပါတယ်ဗောနော်ဒီသူတိုင်းပြည်ရဲ့ဝင်ငွေတွေကဒီလိုနေရာမှာပြန်မသုံးမဲနဲ့ဒီစစ်ရေးမှာပဲသွားထည့်နေတော့တိုင်းပြည်ကြားပြီဗောနော်ပြီးတော့ဒီစစ်ရည်လေးရည်စရာကောင်းပါနော်ဒီစစ်ပစ္စည်းတွေဝယ်တယ်ဆိုတာလည်းတခြားနိုင်ငံတိုက်မဖို့မဟုတ်ဘူးနော်နောက်ထပ်တစ်ပုတ်ကျွန်တော်ထပ်ပြီးကြည့်လာအောင်နော်ဒီတစ်ခါမကွေးတိုင်းဘက်မှာတော့အကြံဖတ်စကောင်စီရဲ့ပကော့ကူတက်မှ111စစ်ကြောင်းကိုတော်လန်ရေးတက်တွေက drone နဲ့ဘုံဒီတွေဇက်တိုက်ကျဲချတိုက်ခိုက်မှုအတွေ့စေကောင်စီတက်သား10ဦးဝင်းကျင်ဟာအသီးသီးသေးကုန်ကြပြီသူတို့စစ်သားမသားလောင်းတွေကိုသယ်ပြေးပြီးတော့တက်ပြန်ဆုတ်သွားကြတယ်လို့ဗမာတီလက်နက်ကြီးပျောက်ကြားတက်ဖွဲ့ရဲ့တာဝန်ရှိသူကရန်ကုန်ခေတ်တက်ကိုပြောပါတယ်ကဲနော်ဒါတော့ဒီညနေမှာတက်လာတဲ့သတင်းလေးဖြစ်ပါတယ်နော်ကျွန်တော်နောက်ထပ်ကြည့်လိုက်အောင်နော်ဒီရှောက်တာနယ်တို့ဦးဆောင်ပြီးတော့ဗောနော် NUG ရဲ့ငွေ1.1 billion ပေါ့နော်ဒီအမေရိကန်မှာအထားတဲ့ဟာကိုစူးစမ်းတဲ့အပေါ်မှာကျောင်းမင်းတို့ဘက်ကဘယ်လိုမျိုးပောက်ကွဲနေလဲဆိုတာကြည်ကွဲနေလဲဆိုတော့ကျွန်တော်သွားကြည့်လိုက်အောင်နော်ရမယ်ဒေါ်ဆန်းသူကြီးကနေပြီးတော့ဒီနိုင်ငံရေးပြဿနာမှာဖြစ်ခင်မှာပို့လိုက်တဲ့ပတ်စံဒေါ်လာ 1.1 billion ဒေါ်လာအမေရိကန်ဒေါ်လာ 1.1 billion အမေရိကန်စီကိုသွားအပ်ထားတယ်အပ်ထားတဲ့ပတ်စံနိုင်ငံရေးပြဿနာမှာဖြစ်ခင်မှာသွားအပ်ထားတယ်သွားပို့ထားတဲ့ပတ်စံအဲ့ပတ်စံဒေါ်လာ 1.1 billion ပတ်စံကိုနိုင်ငံရေးပြဿနာ21အခင်းချင်းနဲ့ဖြစ်ကောဒေါ်နယ်ဂျိုးဘိုင်ဒန်ကနေပြီးတော့လုံးဝအိုက်ပစံပြန်ထုတ်ခွင့်မပေးဘူးဆိုပိတ်ပလိုက်တာ။ NASA ကလက်ထက်ရောက်မှာဆိုလဲအိုက်ပစံပိတ်တယ်ဆိုပိတ်ပလိုက်တော့ပိတ်ပလိုက်တော့အိုက်ပစံ 1.1 billion ကလုံးဝဟို freeze ဖြစ်သွားတော့အိတ်ခဲသွားတာပေါ့လုံးဝပိတ်ပြီးတော့ပြန်ထုတ်လို့မရတော့ပြန်ထုတ်လို့မရတော့ရဲ့ပစံဖြစ်သွားပြီးတော့အိုက်ပစံအဲ့မှာ3နှစ်ကျော်၄နှစ်ထက်ရောက်လာပြီ။ဘူးချိန်ဒီအိုက်ပစံပြန်ထုတ်လို့မရအောင်
ော်ထုတ်လို့မရတော့အဲ့ဒါကို NGO အဲ့ပတ်ဆောင်လိုချင်လို့အသေးစားစူးစမ်းနေတယ်အချိန်ချင်းပဲကျေးဇူးသားအနေနဲ့အခု NGO ကဘာဆက်လုပ်လဲဆိုတော့နောက်ဆုံးတကယ်လို့ဒီပတ်ဆံအရင်မရရင်တော့တို့အထားတယ်တို့ဒီဒီတို့လက်ထက်ကအထားခဲ့တဲ့ပတ်ဆံကပတ်ဆံအရင်မရခဲ့ရင်တော့အတိုးလေးတော့ရပါရတိုင်းကောင်းပါရဲ့ဆိုလန်တောင်းမှုစူးစမ်းမယ်တဲ့ရှောင်းတန်နဲ့ကအဲ့ဒီ process ကိုဦးဆောင်မယ်ဆိုတော့စဉ်းစားကြည့်ဗျာရှောင်းတန်နဲ့ကဒီလုပ်ငန်းစဉ်ဦးဆောင်မယ်ဆိုတော့ရှောင်းတန်နဲ့ဒီလုပ်ငန်းစဉ်ကြောင့်တိလို့ပေါ့ဗျာမတိဘူးဦးဆောင်မှာမတိတဲ့ကောင်ဦးဆောင်လုပ်ငန်းတခုဦးဆောင်ခိုင်းမလားတိတဲ့ကောင်ဦးဆောင်ခိုင်းအဲ့ဒါရှောင်းတာနဲ့ကတိတိချင်းနဲ့သူဥဆောင်ခဲ့တယ်။သူဒီလုပ်ငန်းစဉ်လုံးတော့ကသူရှောင်းတာနဲ့ပါဝင်ခဲ့တယ်။ဆိုတော့မြန်မာနိုင်ငံကဒီဟိုရှောင်းတာနဲ့ရဲ့လို့သူလိုကစားတဲ့ဘက်ထဲမှာပြီးခဲ့တဲ့တချက်မှာခံခဲ့ရတယ်ဆိုတော့ပေါ်လွန်သွားတယ်။ပေါ်လွန်လာတယ်ပေါ့တစ်ချက်ပေါ့နော်။ဆိုတော့ရှောင်းတာနဲ့ကမြန်မာနိုင်ငံရဲ့ပတ်စံတွေကိုနိုင်ငံခြားကိုရောက်သွားအောင်လုပ်တဲ့အထက်မှာသူလဲပါတယ်ဆိုတော့ဖြစ်လာတယ်။ဆိုတော့အဲ့ပတ်စံကအတိုးကသူတို့တွက်တာပေါ့ 1.36 ဆိုပြီးတော့သူတွက်တယ်ဘီလီယံပေါ့ဆိုတော့1.1 ဘီလီယံ plus ဝါပွားမဲ့ဘီလီယံအတိုးပါတဲ့ပေါင်းလိုက်လို့ရှိရင်တဲ့အတိုးကပေါင်းလိုက်1.1ဘီလီယံကိုအတိုးကပေါင်းလိုက် 1.36 ဘီလီယံလို့ပြောတယ်ဆိုတော့ပြောရရင်တော့အတိုးကတန်း200နဲ့တန်း260လောက်ဖြစ်နေတယ်တဘောအတိုးကတန်း260လောက်ဖြစ်နေတယ်တဘောဆိုတော့အတိုးတန်း260လင်းတွေမှာတိုးတန်း260ရအောင်ရပါမလားဗျာမဖြစ်နိုင်ဘူးထင်တာပဲသူဘာလို့ယူရေးပြောနေတယ်တော့မသိဘူးပြောကြတယ်အဲတန်း260လောက်သူရချင်တယ်တဘောအသေးကဲတော့အဲ့ဒီတင်းကဟိုတင်းကမှခစ်တက်ကတက်လာတာပေါ့နော်သူတို့တက်လာတက်လာရောဒီဘက်ကတခါတည်းသူတို့စိုက်ဝါးတွေထဲတာပေါ့နော်အဲ့တော့ဒီရဲ့ပတ်စံတွေသာ AMG လက်ထက်ရရင်တော့ AMG ကဘယ်နေတုံးမယ်ဆိုတာစီမံခန့်ခွဲမယ်ဆိုတာအားလုံးကသူတို့က project တွေလုပ်ပြီးသားပေါ့နော်ဒါဒီ AMG ကစူးစမ်းနေတယ်ပေါ့နော်ဆိုတော့ဒီပတ်စံကို Biden ဆိုရကပြန်ပေးမှလာမင်း Biden ဆိုရကပြန်ပေးမှလာ Biden ဆိုရမပေးပြအောင်လို့တောင်းမှာရှောင်းတာနဲ့အလုပ်ဖြစ်သွားပြီအဲ့ဒါကိုရတဲ့ပတ်စံကို AMG လူတွေခွဲဝေစားတုံးမှာသူတို့လုပ်ဖြစ်လာထပ်ဖြစ်လာဆိုတော့ Biden ပေးမှလာမင်း Biden သူကလည်းလက်မှတ်ထိုးတာဖြစ်တယ် Biden ပြန်လက်မှတ်ထိုးမှာပဲအဲ့ပတ်စံပြန်ပွင့်ပြန်ပေါ်တော့ဆိုတော့ NASA ကရဲ့တွဲဆိုရှိသူဘုဂျုဆော်မင်းထုံးကဒီ2022လောက်မှာဖြစ်ပေါ်များတယ်22လောက်မှာအဲ့ကိစ္စကိုမီဒီယာတွေဝိုင်းပြီးကျွန်တော်သူပြောဘူးလေအဲ့ပတ်စံကလည်းစင်းရဲစရာပဲရှိတော့တယ်ပတ်စံမရှိတော့ဘူးလေစင်းရဲမရှိတော့တာတဲ့သွားထုတ်ချင်ထုတ်ပေါ်တယ်ဆိုပြီးတော့အဲ့လိုခန့်ကောက်ကောက်လေးပြောသေးတယ်အဲ့လိုပြောခဲ့ဘူးလေဆိုတော့ပတ်စံများထုတ်ပြီးပြီလားဆိုတော့မိကုန်းလည်းရှိပြန်တယ်ဆိုတော့ပတ်စံထုတ်ပြီးပြီလားလို့မေးရင်တေချာတာကတော့ NASA ကရဲ့လက်ထက်ကိုတော့ဒီဟွာကအမေရိကန်ဆိုရတော့ပြန်ထည့်ပြီးမှမပေါ်ဘူးပြန်ပြန်ထည့်ပြီးမှမပေါ်ဘူးအဲ့တော့ပတ်စံကတော့အမေရိကန်ကမှရှိနေတဲ့သဘောရှိဒီနေရာမှာခင်ဗျားတို့ကျွန်တော်ဒီပတ်စံနဲ့ပတ်သက်လို့ကျွန်တော်ခင်ဗျားတို့လုံးဝမေ့ပြီးတော့မတွေးတဲ့ကိစ္စတခုပြပြမယ်နိုင်ငံတကာနိုင်ငံအုပ်ချုပ်ပြီဆိုရင်ခင်ဗျားခင်ဗျားဘာကောင်ဖြစ်ဖြစ်တနိုင်ငံလုံးကကြီးအောင်တကဘာလုံးကထိုင်လက်အုပ်ကြီးရမယ်လူဖြစ်ဖြစ်ပတ်စံဘာပါတော့ဒီပတ်စံတွေကလုံးဝဒေါ်စန်းသူကြီးရဲ့ကိုယ်ပိုင်ပတ်စံမဟုတ်ဘူးအမွေမဟုတ်ဘူးသူ့ခြံရောက်ထားတဲ့အမွေလည်းမဟုတ်ဘူးသူ့ပိုင်ဆိုင်မှုလည်းမဟုတ်ဘူးသူ့လိုက်ပြီးအလှူခံရတဲ့ငွေလည်းမဟုတ်ဘူးအဲ့ဒါနိုင်ငံပိုင်ပတ်စံကဲနော်ဒီဒေါက်ဆန်းစုကြည်ဆိုရဒါမျိုးတွေဖြစ်လာမယ်ဆိုတာသိလို့ဒီရေခင်မဖြစ်ခင်ပါဘောနော်ဒါသွားပြီးမပို့ထားတဲ့ဟာဖြစ်ပါရဲ့နော်အဲ့လောက်ရမှာပမာဏပြပါနော်နော်အစနာကြီးအခုဆေးရနောက်ပါနေလူတွေကိုပတ်စံနေအများကြီးလိုက်ဝယ်ပလိုက်လို့ရတယ်ကြက်ငွေကြီးအများကြီးဝယ်ပလိုက်လို့ရအဲ့လောက်ထိအများပတ်စံများတယ်ပမာ 1.1 ဘီလီယံကဘာနဲ့တကယ်လို့ဥစားဖြစ်သူတို့ကူညီလေနော်ဒီလောက်စစ်ရှောင်းစခန်းတွေရှိတာစစ်တပ်ကသွားကူညီပါတယ်ဘာညာဆိုတာသတင်းမှမကြောက်ဘူးလေနော်သူတို့ဘုံဆဲတာပဲသတင်းကြားတယ်နေချင်းဘလောင်းရှိမယ်ကျွန်တော်နိုင်ငံနဲ့ချင်းဝါဖော်မင်းတော်တော်များတယ်အဲဝါဖော်ဝမ်ဘီလီယံဒေါ်အောင်စန်းသူကြီးကသူ့တဘောနဲ့သူအမေရိကန်ဘန်နဲ့ကိုတွားထည့်တယ်ဘာအတွက်ထည့်ရလဲဘာရွေးချယ်နဲ့ထည့်ရလဲအဲရွေးချယ်ကိုခင်ဗျားတို့ရှင်းပြဘူးလားမထည့်ခင်အဲပုစံထည့်ရချင်းကျွန်တော်တော့မသိဘူးဘသူမှမသိလိုက်ဘူးနိုင်ငံရေးဖြစ်တော့မှအဲပုစံရှိရဆိုတော့ဘုံသူပေါ်လာတာဟာအမေရိကန်ကဆန်ရှင်းအမေရိကန်တော့ဒေါ်အောင်စန်းသူကြီးအကွက်ပေါ့နော်သူတို့အခုမှပိတ်ချလိုက်ပါဘူးဆိုတဲ့အချိန်မှာဟာဘယ်တော့ပို့လိုက်တာလဲဆိုမိကုန်းကိုပြုတ်ပြိုင်ပြတ်ထွက်သွားတာအဲ့ဒါပါလဲဆိုတော့ဒေါ်အောင်ဆန်းစုကြည်ခင်ဗျားတို့တချို့တွေထောက်ခံပါလို့ဆိုဒေါ်အောင်ဆန်းစုကြည်ကတော့ဆိုင်ဝါတဲ့ဘူးလူတို့လည်းမတိုင်ဘူးသဘောလည်းနားမထောင်ဘူးလွတ်တော်လည်းမဖြတ်ဘူးသူ့သဘောနဲ့သူအဲ့ပစံကိုခွာဆိုသွားပို့လိုက်တယ်သူ့ဘိုင်းကိုသွားပို့လိုက်တာအဲ့လိုပို့လို့ရတာအဲ့ဒါသူပြောတဲ့ဒီမိုကရေစီတို့လူ့အခွင့်အရေးတို့ခုနကပါလဲပွင့်လင်းမြင်သာတဲ့အစိုးရတို့ပါတော့ပွင့်လင်းမြင်သာတဲ့အစိုးရဖြစ်တယ်ခင်ဗျားရှိတယ်ခင်ဗျားမိမရှိတယ်ခင်ဗျားကလေးတော်တော်ရှိတယ်အဲ့ဒါခင်ဗျားကလေးတော်တော်တဲ့တယောက်ကခင်ဗျားအေရပိုင်တဲ့ပစံတွေကိုအဲ့ဒါပို့ထည့်သွားပြီးတော့တနေရာမသွားပြီးတော့ပြောက်တော့ပြေတော်လေးကိုကြည်ခွေးနေတာပေါ့နော်ဒီဘာဘာကိစ္စနဲ့ပဲတခိုးပဲအဖေအမေမိသားစုရဲ့ခုခုကြည်နေတဲ့ဘောများတခိုးပဲအဲ့ဒါအဲ့ဒါတခိုးပဲကျွန်တော်ကအမှန်တမ်းမဟုတ်ကောမှာကလေးသွားလှူတာပါမရဘူးလူလူလူကမင်းအင်းရဲ့ပတ်စံခိုးလာတာတခိုးပဲကိုမမင်းကလေးလှူတာမင်းကိစ္စဒီမှာတခိုးပဲအဲ့ဒါဆိုတော့တခိုးကတခိုးပဲအဲ့တခိုးအဲ့ကြောင့်ဒါတခိုးဖြစ်သွားတာတော့သတိရှိအဲ့ကိစ္စအဲ့လိုလားတခိုးလို့ဖြစ်သွားတယ်ဒီမေကကျွန်တော်သူ့ကိုဝါပြနေတာမဟုတ်ဘူးပလိမ့်တာမဟုတ်ဘူးတခိုးဖြစ်သွားတာသူပြည်သူလူထုကိုလည်းပေးမသိဘူးတော်ရှင်အစိုးရကျွေးနေပြီးပြတ်သွားပြီဟုတ်လားဖြတ်မဖြတ်မသိဘူးစာရေးဆရာကူးချင်မတွေ့ရဘူးပြန်လွတ်တော်မဖြတ်ခဲ့ဘူးလို့လည်းကျွန်တော်ကောက်ချက်ချပါတော့လွတ်တော်မဖြတ်ခဲ့ဘူးလို့မသိဘူးပတ်စံပါသွားတာကိုကျွန်တော်မသိဘူးရောက်သွားတာမသိဘူးခိုးမှာဘိုင်ဒန်ကနေပြီးတော့အဲ့ပတ်စံဖြတ်လိုက်ပါပြီဆိုတော့အချိန်ကြာမှကျွန်တော်တို့သိရတယ်ဆိုတော့ခဏလို့စဉ်းစားကြည့်ပြီးအဲ့ပတ်စံတွေအကုန်လုံးကသူဘာလုပ်လိုက်တာ
ဘလို့လို့ရပါရွေးချက်လဲဆိုအဲ့ဒါအဖြစ်သူတို့ခင်ဗျာခင်တော့ဒါတော့သူစိုက်ဝါထဲတော့မဆိုတော့မပြတော့ဘူးနော်အဲ့တော့ဒီအယူချက်ကြီးညာတယ်ဗောနော်ဒီပတ်စံသာရခဲ့တယ်ဆိုဘင်နာနေသုံးမဲပါညာဆိုအကုန်လုံးသူတို့လှုပ်ထားပြီးသားဗောနော်အဲ့တော့ဒီပတ်စံကိုသူတို့ရတော့မှတအားကြောက်တယ်ဗောနော်ဘာလို့လဲဆိုတော့သူတို့စီမှာကဒီနိုင်ငံခြားဝင်ဝင်မရှိတော့ဘူးလေနော်အဲ့ဒါကြောင့်လေဒီရွှေဆိုင်တွေပိတ်ရမ်းနေတာဗောနော်အဲ့တော့နိုင်ငံခြားဝင်ငွေအယူချက်မှာရှိတယ်ဆိုအယူချက်လှုပ်ပိုက်ပြီးနေအများကြီးရှိလိုက်ဗောနော်အဲ့တော့သူတို့တက်တော်တော်ကြီးကိုအခက်အခဲဖြစ်မဲ့အခြေအနေမှာရှိပါရဲ့နော်အဲ့တော့ခုနကလည်းတည်တိုင်းပဲသူတို့မှရှိတဲ့ငွေကြီးတွေကလည်းတရုတ်နိုင်ငံကနေသွားယူမှဒီ drone တွေဝယ်တယ် drone တောင်စင်းလေးရဒီရှမ်းမြောက်ဘက်ကိုပို့တယ်ဆိုတော့နည်းတဲ့ငွေကြီးမဟုတ်တော့ drone တစ်စီးဆိုလည်းမနည်းဘူးတန်တယ်ပေါ့နော်အစီးလေးရကျော်ပို့တယ်တခြားလည်းအများကြီးပို့ထားပြီနော်အဲ့တော့ပတ်စံတွေအားလုံးကိုဒီစစ်ဘက်ထဲမှာသွားပို့ထားတဲ့ခါကျသွားပြီးမှသုံးပြထားတဲ့ခါကျတော့တိုင်းပြည်ရဲ့စီးပွားရေးကြာလည်းမပြောရတဲ့ပေါ့နော်အဲ့တော့ဒါတွေကြာတော့သူတို့ကခါမလုပ်ပဲနဲ့တိုင်းပြည်ရဲ့မလို့တဲ့ဒီထားတော့ငွေလွဲတွေကအဆပေါ့နော်အခုတော့ money change ကြောင့်ဖမ်းတယ်ဆိုတော့တော်တော်အခြေအနေဆိုးနေပါတယ်နော်โอเคပြီးတော့ဒီလောက်ပါပဲနော်စာဆုံးချပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ